သာသနာတော်နှစ်2553ခုနှစ်ကောဇာတက္ကရ1382ခုနှစ်ပြတုလာဆန်းသာရဲရှမ်းကုန်တိုင်းတန်လျင်မြို့ဓမ္မဝိဇ္ဇာလေယသုဘောဓရုံကျောင်းတိုက်အတွင်းဝယ်တိထာကိုကွယ်အပ်သောဘုရားရုပ်ဘွားစင်တုပလင်ရှင်ဆက်ချခြင်းညနေကျဘုရားကျောင်းဆောင်ရှင်ဆက်ချခြင်းပလင်စပွဲကြောက်ပြစသည်ရှင်ဆက်ချခြင်းအလှူတော်မင်္ဂလာနှင့်ဆက်လျင်၍ရှင်ကျင်ပပြုလုပ်အပ်သည်အလှူတော်ရှင်ဆက်ချမင်္ဂလာအခမ်းအနားဝယ်ဟောကြားအပ်သောမင်္ဂလာတုတ်အနှစ်ချုပ်တရားဒေသနာတော်ငယ်စဉ်တောင်ကြီးကလေးဘဝကစပြီးဘုရားဘာသာဝင်သူတော်ရှင်တွေဟာမင်္ဂလာတုတ်ကစပြီးတော့ကျက်မှတ်ကြတယ်ဘုန်းကြီးတို့တွေလည်းဘုန်းကြီးကျောင်းရောက်တဲ့အချိန်ကနေစပြီးတော့ဇန်မင်္ဂလံဆိုတာကစပြီးတော့မင်္ဂလာတုတ်ကိုကျက်မှတ်ခဲ့ကြတယ်သို့တော့ဒီမင်္ဂလာတုတ်ဟာစာပေအရလေးလာထားကြတော့လဲမိမိတို့ရဲ့လက်တွေ့ဘဝနဲ့အလန်းကွာနေတယ်လို့ဖြစ်တယ်ဒါကြောင့်မို့ဒီကနေ့မိမိတို့လက်တွေ့ဘဝမှာမင်္ဂလာတုတ်အတိုင်းမြည်တော့မြည်ပုံကျင့်ကြံနေထိုင်ကြမယ်ဆိုတာကိုမင်္ဂလာတုတ်အနှစ်ချုပ်မှာလွယ်ကူရှင်းလင်းစွာအားလုံးနဲ့လက်တွေ့အသုံးချနိုင်အောင်ဆိုလိုတာကမင်္ဂလာလမ်းမပေါ်ပါမင်္ဂလာရှိသောလမ်းမပေါ်မှာလူတိုင်းလျှောက်လှမ်းနိုင်အောင်ဘယ်လိုကြိုးစားရမလဲဆိုတာဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့မင်္ဂလာတုတ်ကိုလက်တွေ့ဘဝနဲ့ဆက်ဟပ်ပြီးတော့ဟောကြားရနာကြားရမှာဖြစ်ပါတယ်။ဒါကြောင့်မဟောခင်မနာခင်ဘုရားမြတ်စွာရဲ့မဟာကရုဏာဂုဏ်ကိုအာရုံပြုကာတိကျုဖွဲ့စွာသောဘုဏ္ဏနာပနာမအာတိတဂါထာကိုရှေးဥစွာရွတ်ဆိုပူဇော်ခြင်းဖြင့်ဘုရားကိုအာရုံပြုကြရအောင်သောကပ္ပကောတိဟိပိအပမေယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတ္တာယောနာထောဝိနိယအများစွာတတဝါဤချမ်းသာစီးပွားလူလာတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအပေမိယံရေတွေ့တိုင်းတာဖော်ပြခြင်းဟာမစွမ်းနိုင်ပါသောကာလံလေးအသင်ခြေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတ္တတလောကဤအကျိုးစီးပွားအလုံးငါအတိတကရာနိဥ္စာတဲ့ချင်လဲအင်္ဂါမေတ္တာကြီးမာသမိတာနှင့်တထာဇနီဆွန်ညင်းကြီးဟုခြေသီးထဘွယ်ငါးသွဲအစုအလုံးခဲရင်တော်မူတော်ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကျူကုတ်အာထုတော်မူရသည်ဖြစ်၍ခေရန်လက်ချင်းမျက်လုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပင်မင်းညို့ကတောဘဝတဏ္ဏချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏိကတတ္တတဝါများယင်ဝဲသားကဲ့သို့တနာချေခင်မဟာကရုဏာရှင်ဖြစ်တော်မူသောတတ္တနာထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလွန်လာတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအာနမောယုတိပြောင်းပြောင်းမံကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းသာဓုသာဓုသာဓုမင်္ဂလာတုတ်အနှစ်ချုပ်မင်္ဂလာရှိသောလမ်းပေါ်မှာရှောက်လမ်းပါဘုန်းကြီးတို့တွေကုသကံရဲ့အကျိုးပေးထောက်ပံ့မှုကြောင့်လူဘဝကိုရရှိလာကြပြီ
မြတ်စွာဘုရားကလူဘဝရရှိလာလို့ရှိရင်နံပါတ်1အရေးအကြီးဆုံးကဘာလဲဆိုတာကိုမင်္ဂလာတော့မှာအစဉ်တိုင်းဟောတော်တာတစ်ခုနဲ့တစ်ခုဆက်ဆက်ယူလို့ရပါတယ်လူဘဝရောက်လာတဲ့အခါမှာအရေးအကြီးဆုံးကတော့လူဆိုတာဘဝခရီးလျှောက်လာတဲ့အခါမှာတယောက်တည်းလျှောက်တာမဟုတ်ဘူးလူဘဝရောက်လာကြတဲ့မိသားစုဆိုတဲ့အတိုင်းဝိုင်းနဲ့ရောက်လာတာဖြစ်တယ်ပေါ့မိသားစုအတိုင်းဝိုင်းဆိုတာဟာလူတွေရဲ့ society မှာအသေးဆုံးပေါ့ family society အသေးဆုံးအတိုင်းဝိုင်းလေးတစ်ခုဒါကြောင့်မို့လို့လူဟာအပေါင်းအသင်းနဲ့နေတတ်တဲ့တတ္တဝါလို့တချို့ကဆိုကြတယ်လူတွေမကပါဘူးတခြားတတ္တဝါတွေဟာလည်းပဲအလုံးဟာအပေါင်းအသင်းနဲ့နေကြတာကြီးပါပဲအဲ့တော့လူရဲ့ထူးခြားမှုကဘာလို့ဆိုရင်လူဘဝရောက်လာပြီဆိုရင်သူမှာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်ဘုရားမြတ်စွာကအရေးကြီးဆုံးလူဘဝမှာဘာစပြီးအရေးကြီးတာတုန်းလို့ဆိုအပေါင်းအသင်းကစပြီးတော့အရေးကြီးတယ်တာဟုတ်ပြောအပေါင်းအသင်းဆိုတဲ့နေရာမှာတဘာဝပေးလိုက်လို့ပေါင်းသင်းနေရတဲ့အပေါင်းအသင်းကတစ်မျိုးပေါ့ကိုကိုယ်တိုင်ရွေးချယ်ပြီးတော့ပေါင်းသင်းတာကတစ်မျိုးရှိတယ်ပေါ့တချို့ကြတော့တဘာဝကိုကပေးလိုက်သည့်အပေါင်းအသင်းအတိုင်းဝိုင်းကြားထဲမှာရောက်သွားတယ်။ဆိုပါစို့အယူဝါဒမတူကွဲပြားတဲ့အုပ်စုတစ်ခုထဲမှာရောက်သွားပြီဆိုလို့ရှိရင်ထိုအယူဝါဒရှိတဲ့အတိုင်းဝိုင်းတွေရဲ့အတိုင်းယုံကြည်ချက်အတိုင်းဘဝခရီးမှာရှောက်နေကြရတဲ့လူတွေဟာဒီကနေ့ခေတ်ကဘာမှာရှိကြတဲ့လူတွေကိုကြည့်ပေါ့လူမျိုးအသီးသီးမှာအယူအဆအမျိုးမျိုးအပေါင်းအသင်းဆက်ဆံမှုတွေအမျိုးမျိုးတဲ့ကြားထဲမှာလူသွားဖြစ်လို့ရှိရင်ဆိုင်ရာဆိုင်ရာအတိုင်းဝိုင်းထဲမှာရောက်သွားသည့်အတွက်ကြောင့်လူဟာအတွေ့အခေါ်တွေအမျိုးမျိုးပုံစံအမျိုးမျိုးနဲ့ကိုယ့်ရဲ့လုံဆောင်ချက်တွေကြောင့်မို့လို့ကောင်းကျိုးချမ်းသာတွေရကြတာရှိသလိုမကောင်းတဲ့အကျိုးတွေကိုခံစားကြရတာလည်းရှိတယ်ပေါ့ဘဝခရီးမှာဘုန်းကြီးတို့သီရိလင်္ကာမှာနေတော့ကဒီဟိုနိုင်ငံဆိုတာဒီကနေ့မှာတော့ဒူးရီတန်းတဆယ်ခန်းရှိတယ်ပေါ့ဘုရားဘာသာနိုင်ငံလေးတစ်ခုပဲအဲ့ဒီဘုရားဘာသာနိုင်ငံလေးမှာလူမျိုးလေးမျိုးခွဲခြားပြီးတော့သတ်မှတ်ထားတယ်အများဆုံးလူမျိုးကတော့ဆင်ဟာလီလူမျိုးလို့ခေါ်တယ်ဆင်ဟာလီလူမျိုးကိုဗမာတွေကတော့တီဟိုလူမျိုးလို့ခေါ်တာပေါ့အတန်တွယ်လေးပဲကွာဆင်ဟာလီလူမျိုးရှိတယ်မွတ်စလင်ရှိတယ်ဘာဂါဆိုတာရှိတယ်ဟာမုစလင်ရယ်ဆင်ဟာလီရယ်ဘာဂါရယ်တမီရယ်တို့လူမျိုးလေးမျိုးရှိတယ် official အနေနဲ့အတိအမှတ်ပြုထားတာလေးမျိုးရှိတယ်အဲ့ဒီထဲမှာဒီစရင်ထဲမှာမဝင်တဲ့လူမျိုးတစ်မျိုးရှိသေးတယ်အဲ့ဒါကဘာလို့ဆိုရင်ဝဲဒလို့ခေါ်တဲ့ aboriginal ကျွန်းနေလူမူလကျွန်းနေလူရိုင်းနေအဲ့လိုလူမျိုးလည်းရှိသေးတယ်သူကလူကြီးအမတန်နဲတယ်တော်ရီတောင်တွေထဲမှာပဲနေတယ်အခုမဟုတ်ဘူးတောထဲမှာပဲဒီငယ်စဉ်တောင်ကြီးကလေးဘဝကလေးကဘာတင်တော့ဆိုရင်ညပစ်ထားတင်တယ်လှန်ထိုးတာတင်တယ်အကောင်းကောင်းလေးဖမ်းပြီးတော့တပ်ဖြတ်နီးတွေတင်တယ်ဒါပဲရှိတယ်သူတို့မှာเนาะဆိုပါစို့လူဘဝရောက်လာပြီဆိုလို့ရှိရင်လူဟာမွေးလာကလေးက society တခုမှမွေးလာတဲ့အတွက်ကြောင့်အဲ့ဒီ society တခုကမကောင်းဘူးဆိုလို့ရှိရင်တပွားလုံးကောင်းနိုင်စရာအကြောင်းမရှိတော့ဘူးလေခဏလို့ဆိုပါစို့ဝဲဒါဆိုတဲ့လူမျိုးတွေမှသွားပြီးတော့ဖြစ်မယ်ဆိုလို့ရှိရင်ဘုန်းကြီးတို့တွေဟာတသက်လုံးတောထဲမှာနေပြီးတော့တတ္တဝါတွေအသက်တက်ဖြတ်ပြီးတော့စားတော့လို့မိမိဘဝကိုရည်တည်အောင်ကြိုးစားပြီးနောက်ဆုံးဟာဘဝတစ်ခုဆုံးသွားကြမှာပဲအဲ့တော့ဒါကဘဝကကံကြမ္မာကပေးလိုက်တဲ့အတိုင်းဝိုင်းတစ်ခုပေါ့ကံကြမ္မာကပေးတာမဟုတ်ဘဲနဲ့တခါတရံကျတော့ဒီမိမိအတိုင်းဝိုင်းထဲကနေပြီးမိမိရွေးချယ်ပေါင်းသင်းတဲ့ပေါင်းသင်းဆက်ဆံတဲ့ပုံကိုယ်တွေရဲ့ဟိုအကျင့်စာရိတ္တမကောင်းမှုကြောင့်မကောင်းတဲ့လူနဲ့ပေါင်းမိသည့်အတွက်ကြောင့်ဒုက္ခရောက်ကြတဲ့ပုံကိုယ်တွေလည်းပဲဒီကနေ့ခေတ်နေရာတိုင်းမှာရှိတာပဲပေါ့နော်အဲ့တော့မြတ်စွာဘုရားကဒါကြောင့်မလို့မင်္ဂလာတော့မှာအသေးဝနာစဘာလနာပဏိတာနိစသေဝနာလူလောကရောက်လာပြီဆိုလို့ရှိရင်ပေါင်းသင်းရေးဟာအမတန်မှအရေးကြီးတယ်အတိုင်းဝိုင်းဟာအမတန်မှအရေးကြီးတယ်လို့ဆိုလို့
အဲ့တော့ကံကပေးလိုက်တဲ့အတိုင်းဝိုင်းတွေကယုံထက်ဖို့ဆိုတာတော့အမှန်တမ်းမှခဲပါတယ်။တာမန်စိတ်နေစိတ်ထားနဲ့တာမန်အသိဉာဏ်မျိုးနဲ့ယုံထက်နိုင်မှုတော့မရှိဘူးပေါ့။တော်တော်ခဲပါတယ်။အဲ့ဒါကြောင့်မို့လို့ဝေးကလေးကကောင်းတဲ့အပေါင်းအသင်းတွေရောက်ဖို့ဟာဘုန်းကြီးတို့တွေဟာဆူတောင်းရမှာပဲနော်။စိတ်နေစိတ်ထားနဲ့ဥတည်ချက်ထားကြရမှာပဲ။အေးလက်ရှိဘဝရောက်လာတဲ့အခါကျတော့လေပေါင်းတဲ့ဆက်ဆံတာဟာလူ့ဘဝမှာသိအရေးကြီးတယ်တဲ့အရေးကြီးဆုံးကဘာလလို့ဆိုတဲ့အသိဉာဏ်ကင်းမဲ့တဲ့ပုံစံတွေနဲ့မပေါင်းသင်းမိဖို့အတူမနေမိဖို့မဆက်ဆံမိဖို့ပဏိတလို့ဆိုတဲ့အသိဉာဏ်ရှိတဲ့ပုံစံတွေနဲ့ဆက်ဆံဖို့အဲ့ဒါလို့ဆက်ဆံမှုကိုအကြောင်းပြုပြီးတော့ဘာလနဲ့ဆက်ဆံမိတဲ့ပုံစံတွေဟာဒီဘဝခရီးမှာလည်းပဲဒုက္ခအမျိုးစုံကြုံတွေ့ကြရတယ်ပညာရှိသူတော်ကောင်းနေနဲ့ဆက်ဆံမိရတဲ့ပုံကိုကြတော့ဘဝမှာလည်းအေးချမ်းတယ်။နောက်ဘဝမှာလည်းပဲချမ်းသာဒုက္ခရတယ်ဆိုတဲ့အကျိုးတွေဟာအမတန်မှထင်ရှားတယ်။ဒါဖြင့်ဘာလပဏိတလို့ဆိုတာဘယ်လိုပုံကိုမျိုးတွေကိုခေါ်တာတော့ဆိုတော့မြတ်စွာဘုရားကဒါရွေးချယ်ဖို့ရာအတွက်ပေးတာပါ။ရွေးချယ်ဖို့ရာကြတော့မကောင်းတာတွေးမကောင်းတာပြောမကောင်းတာလုပ်တဲ့ပုံကိုဘာလလို့သတ်မှတ်တယ်။ကောင်းတာတွေးကောင်းတာပြောကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကိုပဏိတလို့သတ်မှတ်တယ်ပေါ့အဲ့တော့ကောင်းမကောင်းဆိုတာကြတော့ဘာနဲ့ဆုံးဖြတ်သလဲကိုကြိုက်ရင်ကောင်းတဲ့အကောင်ဟာအကောင်လားလဲဆိုအဲ့လိုမဟုတ်ကိုကြိုက်တာမကြိုက်တာနဲ့မဆုံးဖြတ်ရဘူးအဲ့တော့ကောင်းတဲ့အတွေးဆိုတာတစ်ဖက်သားကိုအပြစ်မဖြစ်တဲ့အတွေးမျိုးတစ်ဖက်သားကိုညှဉ်းပန်းနှိပ်စက်လိုတဲ့အတွေးမျိုးကိုယ့်ကိုထိခိုက်နစ်နာစေလိုတဲ့အတွေးမျိုးလောကကြီးကိုအကျိုးမပြုတဲ့အတွေးမျိုးလောကကြီးကိုပျက်စီးစေတဲ့အတွေးမျိုးအပြောမျိုးအလုတ်ကံမျိုးတွေဟာမကောင်းဘူးလို့သတ်မှတ်ရမယ်။အများအတွက်အကျိုးဖြစ်တဲ့အတွေ့အများအတွက်အကျိုးဖြစ်တဲ့အပြောအများအတွက်အကျိုးဖြစ်မဲ့အလုတ်ဒါတွေကကောင်းတယ်လို့သတ်မှတ်ရမယ်။အဲ့ဒါလို့လူလောကရောက်လာပြီဆိုလို့ရှိရင်နံပါတ်1ဘုန်းကြီးတို့ဟာရွေးချယ်လို့ရတဲ့ဘဝမှာပေါင်းတဲ့ဆက်ဆံရေးနဲ့ပတ်သက်ပြီးတော့ရွေးချယ်ဖို့လိုအပ်တယ်လို့မြတ်စွာဘုရားပထမဆုံးမင်္ဂလာခရီးကိုစတင်လျှောက်လှမ်းဖို့ရာအတွက်ဒါကိုဥစွာဟောတာเนาะအဲ့တော့အပေါင်းသင်းဆက်ဆံမှုကရေးကြည့်တယ်ကဲပေါင်းသင်းဆက်ဆံပြီးတဲ့အခါမှာလူတွေရဲ့ society တွေနေတဲ့အခါမှာဘာလုပ်ဖို့လိုအပ်တယ်လဲလို့ဆိုရင်ပူဇာစပူဇနေရနာအလေးပေးယူသိလေးစားတဲ့ပုဂ္ဂိုလ်တွေကိုယူသိလေးစားရမယ်လို့ဒီလိုဆိုလို့တယ်ပူဇော်တယ်ဆိုတဲ့စကားလုံးကပါဠိရလာတာဆိုလူတွေကနားလည်နေကြတာပန်းနဲ့ပူဇော်တာတို့ပါတို့ဒါမျိုးတွေလူဝတ္ထုနဲ့ပူဇော်တာတို့ဒါဟုသာပူဇော်တယ်လို့နားလိုက်ပူဇော်တယ်ဆိုတာညံ့နိုးတယ်အယူသေးပေးတယ်လေးစားတယ်ဒါမျိုးတွေဟာလည်းပူဇော်တယ်လို့ပဲခေါ်တာပဲစိတ်ထဲကအလေးနဲ့ထားတယ်အဲ့ဒါလို့လောကမှာပူဇော်တဲ့ပုဂ္ဂိုလ်ကိုပူဇော်ခြင်းဖြင့်ကိုယ်မှာအသိဉာဏ်တွေတိုးပွားစေနိုင်တယ်ဒါကြောင့်မို့ကိုယ့်ရဲ့ဝတ္တရားနံပါတ်1ရွေးချယ်ရမှာကအပေါင်းအသင်းအပေါင်းအသင်းရွေးချယ်ပြီးတဲ့အခါမှာကိုယ်အတိုင်းဝိုင်းထဲမှာပူဇော်တိုက်တဲ့လေးစားတိုက်တဲ့ပုဂ္ဂိုလ်တွေကိုလေးစားမိဖို့ဆိုတာဒါတတိယအနေနဲ့မြတ်စွာဘုရားကဟောတာ။ဒါဖြင့်လူလောကမှာရောက်ပြီးချီးပွားတုတ်တက်အောင်လုပ်ဖို့မကောင်းတဲ့ပုဂ္ဂိုလ်တွေကိုရှောင်ကောင်းတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းသင်းပြီးပူဇော်တိုက်တဲ့ပုဂ္ဂိုလ်တွေကိုပူဇော်ယုံဒီလိုလုပ်တွေလုပ်ဖို့ဆိုတာဟာဘယ်နေရာလိုအပ်တယ်လဲလို့ဆိုတော့မြတ်စွာဘုရားကဒီလိုအလုပ်တွေလုပ်မိဖို့အကောင်းဆုံးရွေးချယ်တတ်ဖို့အတွက်ဘာကအရေးကြီးလာပြန်တော့ဆိုတော့ပတိရူပဒေသဝါဒတဲ့တင့်တလျောက်ပတ်တဲ့အရမှနေဖို့ဗမာစကားမှလည်းမရှိတဲ့နော်တရားမပြောင်းသကောင်းမဖြစ်ဆိုတဲ့စကားရှိတယ်။သူကအတွေ့အကြုံအမြင်ဟိုအယူဆပညာဘုဒ္ဓတာဆိုတာတဏှာနဲ့တဏှာမတူတတ်ဘူးပေါ့အဲ့တဏှာတဏှာပြောင်းလိုက်တဲ့အခါမှာကိုယ်မှာအတွေ့အကြုံအသိတွေရတယ်အသိဉာဏ်ဘောဓုတ္တတွေအသိရလာတယ်တစ်ခုနဲ့တစ်ခုရှင်စရာတွေရလာတဲ့အတွက်ကြောင့်ဘယ်ဟာပိုကောင်းတယ်ဘယ်ဟာကညံ့တယ်ဆိုတာကိုနှိုင်းရှင်တတ်လာတယ်ပေါ့တဏှာထဲမှာဆိုလို့ရှိရင်နှိုင်းရှင်မှုမရှိဘူးပေါ့ဒါကြောင့်မို့အကြောင်းအကျိုးအဆိုးအကောင်းကိုသိဖို့ရအတွက်ဘာလို့တော့ဆိုပတိရူပဒေသဝါဒနေရာရွေးချယ်ပြီးတော့နေဖို့လိုအပ်တယ်နေရာရွေးချယ်ရမယ်ဆိုတာဘာအတွက်ရွေးချယ်ရတာလို့ဆိုရင်ကိုယ့်ရဲ့ရည်ရွယ်ချက်အတိုင်းပဲပညာရေးတိုးတက်ဖို့အတွက်ရွေးချယ်မှာလားစီးပွားရေးအတွက်ရွေးချယ်မှာလား
ကျမ်းမာရေးအတွက်ရွေးချယ်မှာလား။ဆိုင်ရဆိုင်ရသူတော်ကောင်းတရားတွေကျင့်ကြံကြိုးကုပ်အားထုတ်ပြီးတော့နိဗ္ဗာန်ချမ်းသာကိုရဖို့ရနေရအတွက်ရွေးချယ်မှာလားလို့ဆိုတာသူဉာဏ်နဲ့သူရွေးချယ်ဖို့လိုအပ်တယ်ပေါ့။ကျမ်းမာရေးအတွက်ဆိုလို့ရှင်ဆေးရုံတို့ဆေးကုမဲ့ဆရာတို့ဇာတိဥဒုကောင်းတဲ့နေရာတို့ဒါမျိုးရွေးချယ်ပြီးတော့နေကြမှာကြီးပွားတုတ်တဲ့လူတွေပုဂ္ဂိုလ်ကျင်ညာရေးအတွက်ဆိုလို့ရှင်ဆရာကောင်းသမားကောင်းရှိတဲ့ပုဂ္ဂိုလ်နေရာဌာနတို့ကျောင်းရှိတဲ့နေရာဌာနတို့ပညာသင်လို့ရတဲ့နေရာမျိုးတို့ရွေးချယ်ပြီးတော့နေကြ။ဒါကြောင့်မို့လို့အဲ့ဒီလိုရွေးချယ်ပြီးတော့နေနိုင်တဲ့ပုဂ္ဂိုလ်တွေကလောကမှာကြီးပွားတုတ်တက်သွားတာတွေအများကြီးပဲရှိတယ်ပေါ့။မရွေးချယ်ဘဲနဲ့ဒီတိုင်းပဲဟိုကြာရာတိုင်းနေလိုက်တဲ့ပုဂ္ဂိုလ်တွေကကြီးပွားတုတ်တက်မှုအားနည်းသွားတယ်။ဒါကြောင့်မို့မြတ်စွာဘုရားကနေရာဒေသကိုရွေးချယ်ရမယ်တဲ့ကိုနဲ့တင့်တင့်လျှောက်ပတ်တဲ့နေရာရွေးချယ်ရမယ်အဲ့တော့ပညာရေးအတွက်ရွေးချယ်တယ်စီးပွားရေးအတွက်ရွေးချယ်တယ်ဆိုလို့ချင်းလည်းစီးပွားလုပ်လို့ကောင်းတဲ့နေရာမျိုးရွေးချယ်ပြီးတော့ရွှေ့ပြောင်းပြီးတော့နေထိုင်ကြရမယ်အဲသူတော်ကောင်းတရားကျင့်ကြံကြိုးကိုအားထုတ်ဖို့ဆိုလို့ရှိရင်တရားဓမ္မဟောပြောနိုင်တဲ့ပုဂ္ဂိုလ်တို့တရားထုတ်ခွင့်ရတဲ့နေရာမျိုးတို့တရားလိုက်စားလို့ရတဲ့နေရာမျိုးဒီလိုဟာမျိုးရွေးချယ်နေရအဲ့ဒါကိုဆွလို့တယ်မြတ်စွာဘုရားကပဋိရူပတိတောင်းပါအဲ့ဒီလိုရွေးချယ်ပြီမဲ့လို့လောကမှာလူတွေဟာအရေးကြီးဆုံးတစ်ခုကဘာလို့ဆိုရင်ကုသိုလ်ကောင်းမှုလုပ်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်ဖို့ကဒါအမှန်တမ်းအရေးကြီးတယ်ဒီလိုရွေးချယ်ဖို့ဆိုတာကုသိုလ်ကောင်းမှုလုပ်ခဲ့တဲ့ပုဂ္ဂိုလ်မဟုတ်ဘူးဆိုလို့ရှိရင်လည်းအခွင့်မသာပြန်ဘူးဒါကြောင့်မို့ပုပ်ဝိသကတပုံညာတာလို့မြတ်စွာဘုရားဆက်ဟောတာကုသိုလ်ကောင်းမှုလုပ်ခဲ့တဲ့ပုဂ္ဂိုလ်ကြတော့သူများလည်းအသိဉာဏ်ရှိတယ်ပေါ့အရှင်ဒီကောင်းနေလည်းကြုံရတတ်တယ်ပေါ့ဒါကြောင့်မို့လို့ပုပ္ပိသကတပုညတာကုသိုလ်ကောင်းမှုရှိခဲ့တဲ့ပုဂ္ဂိုလ်ဖြစ်ဖို့လေလိုအပ်တယ်အဲ့ဒါလို့ရှိခဲ့တဲ့ပုဂ္ဂိုလ်ဖြစ်မှလည်းပဲလောကကြီးမှာကြီးပွားတိုးတက်မှုဟာအပြည့်အဝရနိုင်တယ်ပေါ့အေးပုပ္ပိသကတပုညတာရှိလာပြီးတဲ့နောက်မှာအရေးကြီးဆုံးနောက်ထပ်ကိုယ်တဏ္ဏကိုယ်တဏ္ဏမှာရှိရတဲ့မင်္ဂလာတရားတစ်ခုကဘာလို့ဆိုရင်အတ္တတမပဏိတိတဲ့ကိုကိုကိုကောင်းအောင်ထားနိုင်မှုကိုစိတ်လေးကိုပြုပြင်ပေးမှုဒါအမတ္တမအရေးကြီးတယ်မြတ်စွာဘုရားက14ပါးဆိုပြီးတော့ဟောတာရှိတယ်လောကမှာကြီးပွားတိုးတက်ဖို့ရာအတွက်14မျိုးရှိတယ်တဲ့14မျိုးဆိုတာဘာလဲဆိုရင်ဆက်ဆိုတာဒီနေရာမှာတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့လေပတ်သွားတဲ့အရာကိုဆက်လို့ခေါ်တာပါနံပါတ်1ကပဋိရူပတေသဝါဒတင့်တင့်လျောက်ပတ်ကောင်းမြတ်တဲ့အရာမှနေခြင်းနံပါတ်2ကသပ္ပုရိတုပနေတ္တလူတော်လူကောင်းနဲ့ပေါင်းမိခြင်းနံပါတ်3ကအတ္တတမပဏိတိကိုယ့်ကိုယ်ကိုပြုပြင်ပြီးတော့ဟိုစ조사အထုတ်ခြင်းနံပါတ်4ကပုပ္ပိသကတပုညတာကုသိုလ်ကောင်းမှုလုပ်ခဲ့တဲ့ပုဂ္ဂိုလ်ဟာတဲ့ဟောကုသိုလ်ကောင်းမှုရှိခဲ့ပြီဆိုလို့ရှိရင်တင့်တင့်လျောက်ပတ်တဲ့နေရာကိုရောက်တယ်တင့်တင့်လျောက်ပတ်တဲ့နေရာကိုရောက်တဲ့ပုဂ္ဂိုလ်ဟာသူတော်ကောင်းနဲ့တွေ့တယ်။သူတော်ကောင်းနဲ့တွေ့တဲ့ပုဂ္ဂိုလ်ဟာကိုယ့်ကိုယ်ကိုပြုပြင်ထိမ့်သိမ့်ပြီးတော့နေတတ်ထိုင်တတ်လာတယ်လို့။အဲဒီလိုပြုပြင်ထိမ့်သိမ့်ပြီးနေတတ်လာတယ်ဆိုလို့ရှိရင်ပဲကုသကောင်းမှုတွေတခါဆက်ပြီးတော့လှုပ်ပြန်တယ်။လှုပ်သည့်အတွက်ကြောင့်ပဋိရူပဒေသကိုရောက်ပြန်တယ်။ပဋိရူပဒေသရောက်ရင်သူတော်ကောင်းနေနဲ့တွေ့ပြန်တယ်။အတ္တတမပဏိတိဆိုတဲ့ကိုယ့်ကိုယ်ကိုကောင်းအောင်ထားတတ်သွားတယ်။မင်္ဂလာတရားတော်ဟာတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့ရသော်ပြားကဟောသွားတာပါဒါဘဝခရီးလျှောက်ပြီးဆိုကြတဲ့ကောတို့တွေနေတဲ့ထိုင်တဲ့နေရာဟာတို့နဲ့ပฏิရူပဖြစ်ခက်လားဆင်ញင်စဉ်းစားရမယ်ပေါ့ပฏิရူပဖြစ်ပြီးဆိုလို့ရှင်ပฏิရူပဖြစ်ုံနဲ့လုံလောက်ပလားဆိုမလုံလောက်ဘူးလုံလောက်ဖို့အတွက်ဘာလုပ်ဖို့လိုလဲဆိုရင်ကိုယ်ပေါ်မှာမူတည်တာကအတ္တတမပဏိတိတဲ့ကိုယ့်ကိုယ်ကိုကောင်းအောင်ထားကိုယ့်ကိုယ်ကိုကောင်းအောင်ထားတယ်ဆိုတဲ့အဓိပ္ပာယ်ကဘာလဲလဲဆိုရင်ကို့မှာ၅ပါးသီလမပြည့်စုံသေးဘူးဆိုရင်ပြည့်စုံအောင်လေ့ကျင့်မယ်။တရားစွမ်းအားတွေနည်းနေသေးတယ်ဆိုရင်တရားစွမ်းအားတွေပြည့်အောင်လုပ်မယ်။ကိုချင်းတရားတွေအားပြော့နေအားကောင်းလောင်လုပ်မယ်။ဘာသာတရားနဲ့ပတ်သက်ပြီးဘောဓုတ္တတွေနည်းနေမယ်ဆိုလို့ရှိရင်ဘောဓုတ္တစီးပူးရမယ်။ကိုယ့်ရဲ့ဒီအများအကျိုးဆောင်ရွက်မှုတွေအားပြော့နေသေးတယ်ဆိုလို့ရှိရင်လည်းကြိုးစားအားထုတ်ကြရမယ်။မကောင်းတဲ့စိတ်ဓာတ်တွေကိုတွန့်လှန်ဖယ်ရှားဖို့ကောင်းတဲ့တရားတွေကိုကြိုးစားအထောက်ဖို့ဆိုတဲ့ဝိရိယတရားတွေရောပါနေသေးတယ်ဆိုလို့ရှိရင်လည်းတိုးအောင်လုပ်တယ်။ဒ
အသိပညာတွေနှဲပါနေသေးတယ်ဆိုရင်လည်းရအောင်လုပ်တယ်အဲ့ဒါဟာအတ္တတမပဏိတိပဲကိုယ့်ကိုယ်ကိုကောင်းအောင်ထားတယ်ဆိုတာကိုယ့်ကိုယ်ကိုအဆင့်မြင့်လာအောင်ကြိုးစားအထောက်ထားမှာပဲကောင်းပြီအဲ့ဒီလိုမင်္ဂလာလမ်းမပေါ်မှာရှောက်လန်းလို့ကိုယ့်ကိုယ်ကိုကောင်းအောင်ထားတတ်ပြီးထားတတ်အောင်ဘာတွေလုပ်ဖို့လိုသလဲဒီတိုင်းသူ့ဟာသူထားတတ်လာမှာမဟုတ်ဘူးဒါကြောင့်မို့မြတ်စွာဘုရားကနောက်ဆက်ပြီးဟောတာကဘာဟုတ်သစ္စင်စာဘောဓုတ္တစီးပူပါလားဘောဓုတ္တဆိုတာအခုလို့တရားတွေမှာတရားတွေများများနာတယ်တရားစာအုပ်တွေဖတ်တယ်တရားတွေဆွေးနွေးတယ်မိတ်ဆွေသင်္ဃာတွေနဲ့ကောင်းတို့ရာရာတွေပြောကြတယ်ဒါတွေကဘောဓုတ္တစီးပူတယ်လို့ခေါ်တယ်ပေါ့ဆံရဆံရဘောဓုတ္တပဲဘောဓုတ္တမျိုးစုံစီးပူအထောက်ကြရတယ်လောကမှာဘောဓုတ္တတွေရှိပြီးတော့ဒီသာဝတ္ထီပြည့်စုံမှုအတွက်လည်းပဲမြတ်စွာဘုရားကသိပ္ပအတဲ့လက်မှုပညာတို့နှုတ်မှုပညာတို့ဘဝယတ္တိရေးအတွက်ဒါတွေလည်းသင်ကြားရမယ်တဲ့လူလောကလူရလို့ရောက်လာရင်ဘာဟုတ်သစ်တင်စသိပ္ပင်စဝိနယောစသူသိခိတော်လူတွေရဲ့စီကံဝိနည်းကိုလည်းလိုက်နာထားရမယ်ဆိုပါစို့နိုင်ငံတော်အစိုးရတွေကထုတ်ပြန်ထားတဲ့ဥပဒေတွေရှိတယ်လောကလူကျင်ဝတ်တွေရှိတယ်အဲ့ဓာတွေကိုလည်းသင်ကြားထားရမယ်တဲ့ဥပဒေတွေကိုနားလည်ရမယ်လေးစားရမယ်လိုက်စားရမယ်လူချင်းတို့ကိုလေးစားရမယ်အဲ့ဓာတွေကိုဥပဒေဆိုတာကမသိလို့ကျွလွန်ပြီးတာပါလို့ပြောလို့မရဘူး तू ကသိအောင်လုပ်ရမယ်အဲ့ဓာကိုပြောတာဝိနယောစာသူသိခိတော်လောကမှာကြီးပွားတိုးတက်ဖို့အတွက်မြတ်စွာဘုရားဒီမင်္ဂလတုတ်ကိုအခြေခံအားဖြင့်ဟောထားတာအဲ့ဒီလိုအချက်လက်တွေပြည့်စုံမှသာလင်အတ္တတမပဏိတိကိုယ့်ကိုယ်ကိုကောင်းအောင်လုပ်နိုင်မှာဖြစ်ပါတယ်တဲ့ဝိနယောစသူတိတ်ခိတောသူပတိတာစရာဝါစာလောကမှာလူတွေဆက်ဆံရေးမှာအရေးကြီးဆုံးကဒီအပြောဆိုပဲလောကမှာလူတွေတယောက်နဲ့တယောက်ချစ်ချစ်ခင်ခင်နဲ့စီယုံမှုဖြစ်တာလည်းပဲပြောဆိုတတ်လို့ပဲကွဲပြားသွားကြတာလည်းပဲအပြောဆိုမတတ်လို့ပဲဒီပြောဆိုခြင်းတစ်ခုဟာအမတန်မှထိရောက်တယ်။ဒါကြောင့်မို့သုဘတိတာစရာဝါစာစကားကောင်းကောင်းပြောထန့်ထန့်ရမယ်။ဒါဖြင့်စကားကောင်းပြောတယ်ဆိုတာဘယ်လိုဟာမျိုးပြောတာလဲလို့ဆုံးလို့ရှိရင်ဆက်စွာပြားကဟောထားတာလေးတွေရှိတယ်။စကားပြောတော့မယ်ဆုံးလို့ရှိရင်စကားဆိုတာပါဇက်ဆိုတာစကားပြောဖို့နဲ့စားဖို့ထားတယ်လို့ဆိုတာဟုတ်တယ်။ပါဇက်ရဲ့အတုံးချတာကစကားပြောဖို့နဲ့စားစားဖို့ပဲ။သို့သောပြောစရာဆိုစရာတွေဟာစီကံကလနာမရှိရှောက်ပြောလို့ရမလားလို့ဆင်မရဘူးတဲ့။မြတ်စွာဘုရားကသူပါတိတကောင်းတဲ့စကားမျိုးဖြစ်အောင်မလုပ်ရမလဲဆိုတော့စီကံကျက်ထားတာကကိုယ့်ကိုယ်ကိုဒိဋ္ဌံထားကာလေနဝက္ခာမိနောအကာလေနငါစကားပြောရင်ပြောတဲ့အချိန်မှာပြောမယ်မပြောတဲ့အချိန်မပြောပါဘူး။ဟုတ်လား။ဘာဖြစ်လို့တော့ဆိုရင်စကားကောင်းမယ်ဖြစ်စေမပြောတဲ့အချိန်တော့ပြောမိလို့ရှိရင်စကားကောင်းမဖြစ်တတ်ဘူး။ဒါကြောင့်မို့စကားပြောရင်ပြောတဲ့အချိန်ပဲပြောမယ်မပြောတဲ့အချိန်ပဲပြောဘူး။ပြောတဲ့အချိန်မပြောတဲ့အချိန်ဆိုတာတော့အသိဉာဏ်နဲ့ရွေးချယ်ရမယ်ပေါ့။အေးပြောတဲ့အချိန်ရောက်လို့ပြောပြီဘယ်လိုပြောမလဲဆိုလို့ရှင်။တန်နေနဝက္ခမိနောဖုဒေနာ။ရှင်ချင်းချင်းပြောမယ်။ရိုင်းရိုင်းဆိုင်ဆိုင်ပဲပြော။စကားဟာပြောတဲ့စကားပြောပြီမယ်လို့ရှင်ကြည်ကြည်မပြောဘဲနဲ့ရိုင်းဆိုင်ဆိုင်ပြောလို့ရှင်လေထိုးစကားကစကားကောင်းမဖြစ်ပြန်။ဒါကြောင့်မို့ရှင်ကြည်ကြည်ပြောမယ်ရိုင်းရိုင်းဆိုင်ဆိုင်မပြောဘူး။အေးရင်ကြည်တဲ့စကားတိုင်းမှားမှားယွင်းယွင်းနေဆိုရင်အသုံးဝင်မှု။ဒါကြောင့်မို့မြတ်စွာဘုရားဘူတေနဝက္ခမိနောအဘူတေနမှန်တာပဲပြောမယ်မမှန်တာမပြောဘူးတဲ့။အေးမှန်တိုင်းကောင်းသလားလဲဆိုတော့မှန်တိုင်းမကောင်းဘူးအချိုးရှိမှကောင်းတယ်။ဒါကြောင့်မို့အထတန်ဟိတေနဝက္ခမိနောအနထတဟိတေနဟောကိုပြောတဲ့စကားတစ်ခုဟာအထိပယ်ရှိရှိနဲ့အကျိုးစီးပွားကိုဖြစ်ပေါ်စေနိုင်တဲ့စကားမျိုးပြောရမယ်တဲ့ကောင်းကျိုးချမ်းသာကိုရစေတဲ့စကားမျိုးဖြစ်စေရမယ်အေးကောင်းပြီအဲ့ဒီစကားမျိုးကိုပြောပြီဆိုတဲ့အခါစိတ်ထဲကဘယ်လိုနှလုံးထားရမလဲလို့ဆိုရင်မေတ္တာစိတ်တေနဝက္ခမိနောဒေါသံတရောမေတ္တာစိတ်နဲ့ပြောမယ်တဲ့ဒေါသစိတ်နဲ့မပြောဘူးတချို့ကစိတ်ဆိုးနေမှဒေါသထွက်တာမဟုတ်ဘူးတချို့ကအမုန်းတရားကြောင့်ခြောက်တွန်းတာရှိသေးတယ်ခုခေတ်ပြောကြတာအချွန်နဲ့မပဲဆိုတာပေါ့နော်ချိုချိုတာတာလေးပြောတိုင်းစကားကောင်းမဟုတ်ဘူးအတွင်းစိတ်ဓာတ်ကအမတန်အရေးကြီးတယ်ပေါ့နော်မေတ္တာစိတ်နဲ့ပဲပြောမယ်အမုန်းတရားနဲ့မပြောဘူးလို့ဆိုတဲ့
ဟောဒီစကားနဲ့ပတ်သက်လာတဲ့အင်္ဂါ၄ချက်အတိုင်းကိုယ်ကိုထိတ်ထန်ထားလို့ရှိရင်သူဝတိတဝါစာဖြစ်တယ်ဒီတိုင်းလိုက်နာမယ်ဆိုလို့ရှိရင်တကယ်မင်္ဂလာရှိနေမှာပါလူတိုင်းလူတိုင်းဒီစကားပြောတာနဲ့တည်းပဲမင်္ဂလာရှိသွားပြီနော်မင်္ဂလာရှိတယ်ဆိုတာအောင်မြင်တာကြီးပွားတာကိုလုပ်တဲ့ကိစ္စတခုအောင်မြင်ကြီးပွားသွားတာကောင်းပြီသူဝတိတာစရာဝါစာဒါအကောင်းဆုံးပဲလို့မြတ်စွာဘုရားကဒီလိုဟောတယ်ကဲကောင်းပြီလူဘဝမှာကိုတူတူတယောက်နဲ့အတိုင်းဝိုင်းထဲမှာဒီလိုနေတော့လူတွေမှာအတိအတိတာဝန်ဝတရားတွေဆိုတာရှိတယ်အဲ့ဒီတာဝန်ဝတရားတွေကိုမဆောင်ရွက်ရင်မရပြန်ဘူးဒါကြောင့်မို့မြတ်စွာဘုရားကမာတာပိတုဥပဋ္ဌာနာပုဒ္ဒထာရတသင်ဟောတဲ့လူတိုင်းလူတိုင်းဟာအမေဖေမရှိပဲလောကကြီးကိုရောက်မလာဘူးအဲ့တော့အမေဖေပေါ်မှာဟိုပြည့်စုံရမယ့်တာဝန်ဝတရားတွေရှိတယ်ပေါ့အဲ့ဒီတာဝန်ဝတရားတွေဟာအခုကဘာကြီးမှာကြီးမယ်ဆိုလို့ရှိရင်ကဘာရှိလူတိုင်းလူတိုင်းဒီတရားဟာလေးလေးစားစားလိုက်နာနေကြသလားဆိုမလိုက်နာကြတော့ဘူးအခုတဖြည်းဖြည်းခွာသွားကြပြီအနောက်တိုင်းကလူတွေကဆိုရင်သားသမီးတွေက16နှစ်ဆိုရင်မိဘရင်ခွင်ကခွာသွားကြပြီမိဘနဲ့ပြန်တွေ့ဖို့ဆိုတာသူတို့ဟာ New Year တို့ Christmas တို့ကတ်ကလေးပဲပို့တဲ့အချိန်ရောက်လာကိုယ့်ဟာကိုယ်ယက်တီနေကြတယ်ဟိုကောင်းတယ်လုံလုံနဲ့တောင်ဝတရားတွေပြက်ကွက်လာတဲ့သဘောတစ်ခုပေါ့နော်အဲ့ဒီလူတွေဖြစ်လာကြပြီအဲ့တော့မြန်မာပြည်မှာလို့တောင်အောင်ယူတာမျိုးမရှိတော့ဘူးအဲ့တော့မြတ်စွာဘုရားကဒါကိုအလေးနဲ့ဆူဆန်းရင်ဒီတစ်ခုမှာမာတာပိတုဥပဋ္ဌာနာအမေဖေကိုပြုစုလို့ကျွေးရမယ်ဆိုတာလူတွေရဲ့တောင်ဝတရားတစ်ခုခေါကြီးတို့စီနှစ်စင်လာပြီးတော့ဂျာမနီကနေပြီးတော့သင်တန်းလာတက်တဲ့တက္ကမကြီးတယောက်ရှိတယ်ဒီနေ့သူမိခင်ဖခင်တွေကအသက်80ကျော်နေတော့သူမလာနိုင်ဘူးသူတခြားညီမတွေလည်းရှိတယ်ဒါပေမဲ့တခြားညီမတွေကသူ့လုပ်တယ်နဲ့သူမလုပ်နိုင်ကြဘူးသူကတော့သာသနာပေါင်းဝင်ပြီးတော့သီလရှင်ဝတ်ထားတယ်ဝတ်ထားတဲ့အတွက်ကြောင့်သူကလည်းညီးတယ်တာဝန်တွေမယူနိုင်ဘူးပေါ့သူတရားပဲသူလုပ်ချင်တယ်ဒီနေ့ဆာလာတင်ရတာမတင်နိုင်ဘူးဆိုတော့ဘုန်းကြီးကသူတယ်လီဖုန်းဆက်တော့လှမ်းပြီးတော့အားပေးစကားပြောတယ်ဒါမိဘနှစ်ပါးကိုပြုစုလို့ကြွေးတယ်ဆိုတာအလွန်မွန်မြတ်တဲ့မင်္ဂလာတရားပါဖရာလောင်းတော်တွေဟာကိုကျိုးကိုစွန့်ပြီးတော့မိဘကိုပြုစုလို့ကြွေးကြတဲ့ပုံမြင်တွေပုံဝတ္ထုတွေငါးငါးစားထဲမှာရှိပါတယ်အမတန်မွန်မြတ်တဲ့ဒါလည်းကုသိုလ်ကောင်းမှုလုပ်ငန်းတစ်ခုကိုလုပ်နေတယ်ကိုဆောင်ရွက်ဆရာလုပ်ငန်းတစ်ခုကိုလုပ်နေတာပါလို့ဒါကြောင့်မို့လာမတဲ့ရဒီနေ့စာလားမတင်ရပါပဲဝမ်းနေဆရာမလုပ်ဘူးကိုလုပ်နေတဲ့အလုပ်ဟာအလွန်မွန်မြတ်တဲ့အလုပ်ဖရာစကားနားထောင်တဲ့အလုပ်ပဲလို့ဆိုတော့သူစိတ်ချမ်းသာသွားတဲ့အကြောင်းပြန်ပြီးတော့ပြောတယ်။ဟောလောကမှာမိဘကိုဟိုပြုစုလို့ကျွေးမှုဆိုတာတွေကလင်းဟင်းလာတယ်ပေါ့။ဒါကြောင့်မြတ်စွာဘုရားကလောကမှာလူတွေဟာကိုယ့်ဝတ္တရားတွေကိုတာဝန်မဲ့လာပြီဆိုလို့ရှိရင်ကြီးပွားတုတ်တက်မှုလမ်းကြောင်းကဖေးချော်လာတာပဲ။မင်္ဂလာလမ်းကိုမလျှောက်လမ်းကြတော့ဘဲနဲ့လမ်းဆိုးတွေကိုလျှောက်လာကြတော့ဒုက္ခရောက်မှာပေါ့နော်။အေးဒါကြောင့်မို့လို့မြတ်စွာဘုရားကတိုင်းတရားမဲ့ဂျူတီဆိုတာမိဘရှိတဲ့ပုဂ္ဂိုလ်ကမိဘကိုပြုစုလို့ကျွေးဖို့ဟာဒါအင်မတန်မှအရေးကြီးတယ်တခါတစ်ဖက်ကလည်းပဲပုဒ္ဒတာရတသင်ဟောအင်းတော်ရဲ့သားကြလို့သားနဲ့မယားနဲ့နေတဲ့ပုဂ္ဂိုလ်တွေဟာကိုယ်တောင်ဝတ္တရားကိုကိုဆောင်ရွက်ကြဖို့အရေးကြီးတယ်ဆိုတာဒါ Family Society ရဲ့ညီညွတ်မှုအတွက်မြတ်စွာဘုရားကဟောထားတာဥမကွဲတိုင်းမဲ့ပြက်နော်မိသားစုဟာဘဝခရီးကိုလက်တွဲပြီးတော့ရှောက်ကြအေးနိုင်ငံသားတွေကြတော့ပုဒ္ဒထရတသင်္ခေါဆိုအလွန်အားနည်းသွားပြီ Divorce ဆိုအမကြမကြလောက်ကြတယ်သူတို့နော်အခုသဘောကျရင်တွဲနေတယ်သဘောမကျရင်ခွဲလိုက်ကြတယ်ဒီလူနဲ့သဘောကျရင်တွဲလိုက်တယ်ဟိုလူနဲ့သဘောကျရင်ထပ်တွဲလိုက်တယ်ဘယ်သူဘယ်သူမှတိတ်ခရီးမဆိုင်ကြတော့ဘူးကိုလန်းကိုရှောက်နေတယ်ဆိုတဲ့ပုံစံမျိုးတွေအများကြီးလောကမှာပေါ်လာဒါကမင်္ဂလာတရားကိုမျက်ကွယ်ပြုလာတဲ့အတွေးတွေလောကကြီးမှာပေါ်လာတယ်ဆိုတဲ့သဘောကိုပြောပြတာနော်အေးဒါကြောင့်မို့မြတ်စွာဘုရားကဒါမှန်ကန်တဲ့လမ်းကြောင်းကတော့ပုဒ္ဒထရတသင်္ဟောဘဝခရီးမှာလက်တွဲလာပြီဆိုလို့ရှိရင်အပြန်အလှန်အထောက်အကူပြုရမယ်သင်္ဃာချီးမြောက်တယ်ဆိုတာဘာပြောတာလဲချီးမြောက်တယ်ဆိုတာလေးနီလန်းလေးတွေရှိနံပါတ်1ကဒါနပေးတာကံတာနံပါတ်2ကပြယဝါစာကျင်နာတဲ့စကားမျိုးပြောတာနံပါတ်3ကအဋ္ဌစရိယာကိစ္စဝိစာကိုဆောင်ရွက်ပေးတာ
နံပါတ်4ကတမဏတ္တတာကိုယ်နဲ့ဓာတုထားပြီးတော့ဆက်ဆံတာအဲ့ဒါဟာသင်္ဃဟလို့ခေါ်တယ်သင်္ဃဝတ္ထု4ပါစုစည်းထားတယ်လူတွေကတယောက်နဲ့တယောက်မေတ္တာနှောင်ကြိုးစုစည်းဖို့ဆိုတာတုံးနဲ့တူပေးသင်ကမ်းသင်တာကိုပေးရကမ်းရတယ်နော်ပေးုံကမ်းယုံနဲ့တည်းမရဘူးဘာလို့ရအောင်ဆိုဆိုင်ဆိုင်နဲ့ရိုင်းပြတဲ့စကားမျိုးပြောရင်လည်းစိတ်ထိကြိုက်တတ်တယ်ဒါကြောင့်မို့ကျင်လာတဲ့စကားပြောရမယ်အေးသူ့အလုပ်ကိုယ့်အလုပ်ခွဲခြားခွဲခြားထားပြီးဝိုင်းမလုပ်ဘူးဆိုလို့ရှိရင်လည်းစိတ်ထက်တည်းကြတတ်တယ်ဒါကြောင့်မို့သူ့အလုပ်ကိုယ့်အလုပ်မရွေးဘဲနဲ့သူ့ကိစ္စရှိရင်လည်းဝိုင်းလုပ်တယ်ကိုယ့်ကိစ္စရှိရင်လည်းဝိုင်းလုပ်တယ်အထစရိယနောက်ပြီးတော့ကိုယ်နဲ့ဓာတုထားတချို့ကလော့ခ်ဒေါင်းလုပ်တာဆိုတာထင်သေးပြီးတော့ဆက်ဆံတာမျိုးတွေဖြစ်လာလို့ရှိရင်တို့နဲ့တူမေတ္တာပြတ်တတ်တယ်တဲ့ဒါကြောင့်မို့ဗုဒ္ဓဓာရတသင်္ဃဟောဆိုတာဒါတွေကိုပြောလို့တာเนาะတခုတည်းတည်းမဟုတ်ဘူးငွေကြီးထောက်ပံ့တာလေးတခုတည်းတည်းဗုဒ္ဓဓာရတသင်္ဃဟောမဟုတ်ဘူးကျင်လာတဲ့စကားပြောရမယ်เนาะကိစ္စဝိစရှိရင်ဆောင်ရွက်ပေးရမယ်ကိုယ်နဲ့ဓာတုထားဆက်ဆံရမယ်ဆိုရင်အဲ့ဒါလို့ပေါင်းသင်းဆက်ဆံခြင်းဖြင့် Family Society ဆိုတဲ့လူအဖွဲ့အစည်းကြီးတခုခိုင်ခိုင်မာမာကြီးဖြစ်သွားနိုင်တယ်ခိုင်မာနေသည့်အတွက်ကြောင့်အန်ဒီအေဒီဘာတွေကြာရောက်လာတဲ့အခါကျတော့စုပြီးတွန်းလှန်နိုင်တာပေါ့ကြံ့ကြံ့ခံနိုင်တာပေါ့တောကဖြစ်เสียဆိုရင်လဲဝိုင်းပြီးတော့ဖြည့်ရှင်းပေးတယ်ဟောလူဆိုတာတယောက်တည်းဆိုရင်အားငယ်တယ်ပေါ့အများနဲ့အတိုင်းဝိုင်းနဲ့ဆိုရင်အင်အားတွေပြည့်လာပြီးတော့အခက်ခဲတွေကိုကျော်လွှားနိုင်တယ်ဒါတွေကိုရည်စူးပြီးတော့မြတ်စွာဘုရားဟောထားတာပုဒ္ဒဓာရတသင်္ဃဟောအနာကုလသကမ္မန္တာအလုတ်လုတ်တဲ့အခါမှာတည်တည်တတ်တတ်လှုပ်ဖို့လိုတယ်။ကိုလုတ်သည့်အလုတ်ကပြဿနာတွေခဏခဏတက်တာမျိုးမဖြစ်စေရဘူးလို့ဆိုလို့။တချို့ကအလုတ်ကိုမတည်မတတ်လှုပ်သည့်အတွက်ကြောင့်ပြဿနာတက်လာတာမျိုးတွေဖြစ်တယ်။ကြိုးစားအထောက်မှုရောနေသည့်အတွက်ကြောင့်ပြဿနာတက်လာတာမျိုးတွေရှိတယ်။ဆိုပါစို့ဟိုတခုခုလှုပ်တယ်ဆိုလို့ရှိရင်ဟိုစိတ်ဆက်ဆက်လှုပ်ဖို့လိုအပ်တယ်ပေါ့။ဘာလေးပဲလှုပ်လို့။ဥပမာပဲမိပိဋ္ဌာကအစပြီးတော့စိတ်စိတ်ဆက်ဆက်ပေါ့နော်။ဟိုလေကိစ္စပဲဖြစ်ဖြစ်ပေါ့အိမ်မှာတကားပိတ်တာကစပြီးအကုန်လုံးစိစိဆက်ဆက်လှုပ်လို့ရှင်ဘာမှပြဿနာမဖြစ်နိုင်ဘူးတချို့ကအဲ့ဒီအမှတ်တမဲ့လှုပ်လိုက်ပြီဆိုလို့ရှင်အဲ့ဒီကနေအမှတ်တမဲ့ကနေပြီးတော့ပြဿနာတွေတက်တက်လာတတ်တယ်ဒါကြောင့်မို့မြတ်စွာဘုရားအနာကုလကမ္မန္တာကိုလှုပ်တဲ့အလုပ်ဟာစိတ်ဆက်သေးချတဲ့အလုပ်မျိုးလှုပ်ပါလို့ဒါကမြတ်စွာဘုရားကအခြေခံကနေစပြီးတော့မင်္ဂလာတရားတွေကိုဟောနေတာကဲကောင်းပြီအဲ့ဒါလို့လှုပ်တဲ့အခါမှာဘာတွေလိုအပ်တယ်လဲလူလောကမှာလိုအပ်တာလေးတွေဆက်ပြီးတော့ပြောဖို့လို့ဒါနင်္စဓမ္မစရိယာနင်္စညာတကနင်္စသင်္ခဟောတယ်လှုပ်တဲ့လှုပ်ထိုက်တာလေးတွေကဒါနဆိုတာပေးတာကန်းတာစွန့်တာချဲတာပေးတာကန်းတာဒါနလို့ဆိုလို့ရှိရင်ဟိုအလှကြီးတန်းကြီးလုံးမဘုန်းကြီးเจ้าတွေလှူမဒါနတွေလို့မဟုတ်ဘူးကိုယ်အိမ်ဒီနာချင်းခင်းဒီတစ်ခွက်ပေးတာကအစားစားစရာလေးတွေပို့ပေးတာကအစားလက်ဆောင်လေးတွေပေးတာကအစားဒါနပါပဲအကုန်လုံးဟိုမှာပဲတရားစာအုပ်လေးတွေဝေးမယ်တခုခုလုပ်ပေးမယ်နော်ဒါနပေးတာကဏ္ဍလေးတွေဒါနင်္စဓမ္မစရိယာဆိုတာကုချင်းတရားနဲ့ပတ်သက်လာလို့ရှိရင်ဟိုကုသကမ္မပဋ္ဌာန်းတရား10ပါးကိုကျင့်သုံးရမယ်ဓမ္မစရိယာဆိုတာကုသကမ္မပဋ္ဌာန်းတရား10ပါးကျင့်သုံးတယ်ဆိုတော့သူတဲ့ကိုတက်ချင်းကရှောင်းချင်းနဲ့သူဥစ္စာခိုးချင်းကရှောင်းချင်းနဲ့သူတဘာသားမြတ်ဆော်ကားချင်းကဒါတွေကအမတန်ရိုးနေပြီမဲ့လို့တိတ်အဓိကကြတဲ့တရားတွေပဲလူလောကမှာနော်လူလောကမှာတိတ်ပြီးတော့အဓိကကြတယ်ဒုစရိုက်7ပါးကရှောင်းချင်းပြီးတော့သူစရိုက်တရားတွေကိုကျင့်သုံးတာဓမ္မစရိယာလို့ခေါ်တယ်အေးဓမ္မစရိယာကျင့်သုံးနေတဲ့ပုဂ္ဂိုလ်တယောက်ဟာဘယ်လိုမှဟိုဘဝခရီးကိုရှောင်းလန်းတဲ့အခါမှာအောက်တန်းနောက်တန်းကျသွားမှာမဟုတ်ဘူးတဲ့အဲ့ဒီပုဂ္ဂိုလ်ဟာတိုးတက်လာတဲ့ပုဂ္ဂိုလ်ညာတကနေစတင်ဟောကိုဆွေတဲ့မျိုးတဲ့ဆွေမျိုးဆိုတဲ့နေရာမှာဒီကိုနဲ့အမျိုးတော်တာကဒါအနည်းဆုံးဆွေမျိုးလို့ပြောရမှာပေါ့ဆွေမျိုးဆိုတာကိုချက်ကြည့်လိုက်မယ်ဆိုရင်တိုင်းပြည်တစ်ပြည်လုံးဟာကိုဆွေမျိုးပဲဥပမာပဲမြန်မာဆိုလို့ရှိရင်မြန်မာလူမျိုးတွေဟာအကုန်လုံးဟာကိုဆွေမျိုးဖြစ်သွားပေါ့ဟိုတချို့ကအမျိုးချစ်တယ်ဆိုတာဟာကိုသားတို့ကိုသမီးတို့ကိုတူတို့ဘာတို့ဒါမျိုးတွေလို့ဒလိုကြီးမဟုတ်ဘူးเนาะအမျိုးဆိုတဲ့နေရာမှာကိုလူမျိုးဆိုတာပါပါတယ်ပေါ့အေးအဲ့ဒါလို့မိမိရရှိလာတဲ့မိမိဘက်ကနေပြီးတော့ညာတကာနေစတဲ့ခေါ်ဆွေတွေမျိုးတွေကိုထောက်ပံ့လဲဆိုတာ
ထောက်ပံ့နေဆိုတဲ့နေရာမှာပေးတဲ့ကဏ္ဍတစ်ခုတည်းမဟုတ်ဘူးခုနပြောတာလို့သင်္ကားဝတ္ထုတရား၄ပါးပဲလောက်ဆရာရှိတာသွားလုပ်ပေးတယ်ကုညီဆရာရှိရင်ကုညီတယ်ဌာနုထားဆက်ဆံတဲ့ဟောတာတွေကညာတကနေစတင်ဟောပဲဟိုအိနီနာခြင်းဖြစ်စေဆိုင်နီနာခြင်းဖြစ်စေအလုပ်တူလုပ်တဲ့ပုံစံတွေပဲဖြစ်စေအဲ့ဒီပုံစံတွေကိုကုညီထောက်ပံ့ပေးရမယ်တဲ့ဒါမင်္ဂလာရှိတဲ့လောက်ရတည်ပဲလို့က
ကိုယ်ကိုနှိမ့်ကြသွားစေတဲ့အလုပ်ကိုပါပါလို့ခေါ်တယ်ပါပါဆိုတာနှိမ့်ကြသွားစေတဲ့ဒါလုပ်ရင်ဒီဘဝမှာလည်းနှိမ့်ကြတာဥပမာလူတယောက်ဟာဆိုတော့သူများပစ္စည်းကိုမတရားမတရားယူလိုက်ပြီဆိုတဲ့ဒီလူရဲ့ခုံသိက္ခာနှိမ့်ကြမသွားဘူးလားနော်လိမ်ပြောလိုက်ပြီဆိုရင်လည်းဒီလူကသိက္ခာနှိမ့်ကြသွားဟောအဲ့ဒါလို့နှိမ့်ကြသွားစေတာနောက်ဘဝအပေကြတာကနောက်မှ ဒီဘဝတွင်တစ်ခုလုံးလိုက်ရင်ဒီလူရဲ့တိတ်ခါကြသွားအဲအဲ့ဒါလို့နှိမ့်ကြသွားစေတာနောက်ဘဝအပေကြတာကနောက်မှဒီဘဝတွင်တစ်ခုလုံးလိုက်ရင်ဒီလူရဲ့တိတ်ခါကြသွားအဲအဲ့ဒါလို့နှိမ့်ကြသွားစေတာနောက်ဘဝအပေကြတာကနောက်မှဒီဘဝတွင်တစ်ခုလုံးလိုက်ရင်ဒီလူရဲ့တိတ်ခါကြသွားအဲအဲ့ဒါလို့နှိမ့်ကြသွားစေတာနောက်ဘဝအပေကြတာကနောက်မှဒီဘဝတွင်တစ်ခုလုံးလိုက်ရင်ဒီလူရဲ့တိတ်ခါကြသ
ตุ้ยสวาโลคุกเคสกาเนี่ยเปล่าโลษิญอุ้หนอกปုံมันผิดมะลาနိုင်တော့ตุ้ยတွေးတဲ့အတွေးခေါ်တွေကမှားရဲလာနိုင်တယ်ပေါ့မှားရဲလာတဲ့ပုံကိုတယောက်ရဲ့အတွေးခေါ်ကလောကကြီးကိုဘယ်လိုမှအကျိုးမပြုနိုင်သူ့ရဲ့ကောင်းကျိုးချမ်းသာကိုလည်းပဲသူမဆောင်ရဲနိုင်ဘူးအများရဲ့ကောင်းကျိုးချမ်းသာကိုလည်းမဆောင်ရဲနိုင်ဘူးဒါကြောင့်မလို့ဒီကနေ့ခေတ်မူရဲ့စေဝါဆိုတာဘယ်နိုင်ငံကမှလက်မခံဘူး
ถ้าจะมุลูถ้าเอาเลยไปเช่าเนี่ยลูกสาวมีสาวพี่ห่อถ้าเอริลูกเช่าเลยมาคนนั้นก็กูบอกว่าหลังจากที่กูเช่าอย่างเช่าด้านไหนมาพิบานเลยถ้าเชื่อกันไปงั้นยศสาวพี่ห่อเลยถ้าลูกลูกก็มาที่เส้นเราเยาว์ตัวพี่เส้นถ้าลูกลูกก็ต้องมาจ่ายเลยลูกลูกก็ต้องมาจ่ายพี่ที่เชื่อมาเป็นไงล่ะเดี๋ยวเดี๋ยวเราพิจารณาพี่เส้นถ้าลูกลูกก็ตามมาบุกเรียลูกลูกก็ไม่พิจารณาจ่าย เอ้ลูรอลูกองเชิดตัวไปหรอเสียดเส้นเดียวจะมาละเสียดเส้นเดียวชาวบ้านหรอปูบีรอโกโก้ลูจีลูกองเชียวบาลวามเลยสิคารวาสานิวาดอสาตันเดอทีสาเกตินยูดาถ้าลูจีลูกองนี่ยืดด้วยเลยเว้ยตัวแต่มาบอกกูเลยยืดด้วยมั้งคารวาลิซาดะเดเปียนันลิซาดะเดเนาะคารวาเดียสีเดสันลิซาดะเดานิวาดะ มามาหน้ามาเช้ากูว่ายารูปเราไม่เมียพี่เสียวสาวเราชนะชนะแต่ยานเนี่ยเสียสันเนี่ยข้ามามามาหน้าสุรามชิวนิวัตต์ลิซาไม่ปกุลิซาเร่จุดีเร่เสียสันเนี่ยโอ้เอริเดียสีเร่ปกุลิฮะเมื่อเราลำมาบอกมาชาวลันนี่เร่ปกุลิเว่ถ้าจะมูมียาเย่ชิกเหมือนกูที่บ้านเร่เมื่อตุลยาจาร์เร่ตันดูที่สักเกตินยูดาสว่าตันดูที่สุราจาร์ ดูโลกมาดูดิฮะยองเย่ติเดมูอาเนจาร์เลยบ่ยองเย่ติเดมูอาเนจีจารีด้วยจ้าวยองเย่มูสุราอุเดวิเอกมามาเสียยองเย่มูสุรากูสีวายมาดูเชียบูปัญญาเยี่ยมาดูเชียบูกูยาราลีเนจินามาที่เราสุโลรามาฮอบฟูเนาะยองเย่มูสุราไม่ยองเย่มูสุราเอ็มมาสวาสุเอเชนเชตฮาลุสินเอรีเนชูซาจิน ชูเชตฮาลุสินเอรีเนเชนซาจิมันกูกูไม่ยองเย่เลยบอกว่ามีบุญเจ้าเนี่ยมาเรียนไม่ทุกข์ยาวทุกตัวไม่ยองเย่เลยด้วยเจ้าเนาะไอ้ยังว่าเด็กข้าเจ้าเลยโอ้อันยามาทำไมไม่ทายงานในวิโรไม่ยอดีมาบาลเลยไม่ยอดีตัวสาวมาสุดชัดตัวละอบีเอาอย่าบีเหรอไอ้น้องจ้าตัวนั่นเลยไอ้เราไม่ยองเย่ไหนเนี่ยบอกกูที่บอกเนาะไม่ยองเย่อุสุลุสินทุกข์ยาวเด็กกูเลยทุกข์ยาวเด็กป่าวจริงอะไรทุกข์ยาวเด็ก เอ้ยเราจะมาลุยศพยังไงอ่ะที่ผ่านไปเสียพี่ยังไงอ่ะมารยาเสียรอยังไงเรื่องสุราจ้าวยาเรื่องอะไรมารยาเสียรออันนั้นข้างงานลีจุยไลน์เนี่ยอีสัตย์ที่เราบอกว่าที่นี่ข้าพ่อบอกลีจุยไลน์อียังไงปีเราบอกที่นี่
ပြောပြောလေးချက်ပေးလိုက်လို့ရှင်လေဒီနေ့မြန်မြန်အစာချေတာပေါ့ကောင်းမာမာလေးချက်တော့လေတောင်းတောင်းလေးစားရတာပေါ့လို့ဒီလိုပဲအမြဲတမ်းသူကကောင်းတဲ့ဘက်ကကြီးပဲတွေးတယ်နော်ကောင်းတဲ့ဘက်ကကြီးပဲတွေးတယ်အဲ့ဒီကောင်းတဲ့ဘက်ကတွေးတာရှိတဲ့နဲ့ကျင်တဲ့သဘောပဲဟိုအင်္ဂလိပ်ပုံမြင်လေးထဲမှာပါတဲ့ เจ้าทามาอสีริมขึ้นลูกฉิรอบตะเพ็ดปัดตัวผะเลยอ่ะเสยอุ่นแต่บีผะเลยอ่ะเบเกษาผิดๆตัวอโซ่เบร่มาไม่เปียวอูเลยอก้องนี่เปียวเลยสิตะไงจีนนี่ก็เอ็งดีตะคาတော့กว่าดีกองฉิรอบผะยาบีตูบะลุเมียอก้องเปียวอูมะเลยตั้วหน้าถองจ้ะเสยอุ่นตั้วพี่แล้วแกเมบะลุเมียอก้องเปียวอูมะเลยบ่เมฉิรอบผะยาบีเมดุขะหยอกนี่บะลุเมียอก้องเปียวอูมะรู้สิโหลูก็เปียวนี่แหละเปียวพี่แล้วตะไงจีนนี่ก็ณะเผ่เวยอ่ะแต่กูตะเผ่โพตะตา
account ကပဲတွေးတာကိုပြောတာเนาะအဲ့ဒါတန်တုတ်ထီရဲ့သဘောလေးတွေပဲရှိတဲ့နေကိုကျင့်တတ်နိုင်တာပြောတယ်เนาะကောင်းပြီအဲ့ဒီလိုကျင့်တတ်နိုင်တော့ဘာကျိုးရှိတုံးဆိုစိတ်ချမ်းသာတာပေါ့ရှိတဲ့နေမကျင့်တတ်တဲ့ပုဂ္ဂိုလ်ကဘယ်တော့မှစိတ်မချမ်းသာဘူးလေမကျင့်တတ်သည့်အတွက်ကြောင့်သူ့မှာဘယ်တော့မှလိုဘပြည့်တယ်လို့မရှိဘူးသူများကိုဒုက္ခမပေးခြင်းနေကိုယ့်ဘာကိုမကျင့်မနှက်ဖြစ်နေတယ်အဲ့ဒီလိုလူမျိုးဒါကြောင့်မို့တန်တုတ်ထီကတိညုတာဆိုတာဒါကတော့သူတော်ကောင်းတွေရဲ့အထိမ့်မှတစ်ခုလူတယောက်လူတွေဟာလွယ်လွယ်နဲ့ကျေးဇူးတင်ပါတယ်ပြောလို့ရှိကြတယ်သို့တော်တကယ်ကျေးဇူးတင်တတ်တာတကယ်ပညာရှိမှတကယ်သူတော်ကောင်းအမှကျေးဇူးတင်တတ်တယ်တကယ်ကျေးဇူးသိတတ်တဲ့ပုဂ္ဂိုလ်ကြလို့ရှိရင်တော့အမတန်မှတကယ်ကျေးဇူးသိတတ်တဲ့ပုဂ္ဂိုလ်ကအမတန်ရှားပါတယ်နော်ကျေးဇူးသိတတ်ရမယ်ကျေးဇူးသိတတ်ဖို့လိုတယ်ဘုန်းကြီးတို့ဟိုတဲ့နဲ့မှာမြန်မာရာဇဝင်ထဲမှာကျော်စွာမင်းကျော်စွာမင်းရဲ့လူယုံတော်ကခင်ညိုဆိုတာယေရှုသီးတတ်တဲ့နေရာမှာစံပြထားရမယ့်ပုဂ္ဂိုလ်တယောက်ပဲစကိုင်းဘက်ကအသင်ခရာဆောယမင်းကိုလှုပ်ကြံခိုင်းလိုက်တာသုံးရတီတီတော်တယ်မှာပုံပြီးတော့အစာမစားရဘူးတနေ့တော့အသင်ခရာဆောယမင်းကနတ်တင်ထားတဲ့ထမင်းပွဲလေးတွေ့တော့အဲ့ဒီထမင်းကိုစားအဲ့ဒီနေ့ညပဲအသင်ခရာဆောယမင်းရဲ့နန်းတော်ထဲကိုဝင်မိပြီးတော့အသင်ခရာဆောယမင်းကိုလှုပ်ကြံမလို့တန်လျက်သားကိုဆွဲထုတ်ရင်ဘာစဉ်းစားတော့ဆိုဩသူထမင်းငါစားထားတာငါထမင်းမစားရတာသုံးရရှိပြီဒီကလေးသူထမင်းစားထားတာငါထမင်းရှင်ဖြစ်နေပြီတတ်လိုက်ရင်ငါထမင်းရှင်ပြမားရရောက်တော့မယ်ဆိုငါပဲဘယင်ကမတတ်ခဲ့လို့တတ်ခြင်းတတ်ပါစေငါတော့ထမင်းရှင်ကိုတော့မပြမားဘူးဆိုပြီးအသက်ဆွန့်ပြီးတော့ပြန်သွားတာနော်အသင်ခရာစောယွန်းကင်တဲ့တန်လျက်သားကိုတော့တက်တည်ဖြစ်ယူသွားတယ်ဟိုရောက်တဲ့အခါငါးစီရှင်ကျော်စွာကမင်းငါခိုင်းလိုက်တာပြီးပြီလားဆိုတော့အကျိုးအကြောင်းပြောတယ်။ဘုရင်ကလည်းစိတ်ထားကောင်းတဲ့အတွက်ကြောင့်ဟာသိသ္စာရှိတဲ့လူပဲယေရှုသီးတတ်တဲ့လူပဲဆိုပြီးတော့သူ့အပြစ်ထံမပေးဘူး။ဟောအဲ့ဒီလူပေါ့လောကမှာယေရှုသီးတတ်တဲ့ပုဂ္ဂိုလ်ဟာအမတန်မှတန်ဖိုးရှိပါတယ်ပေါ့။တန်တုတ်ထီစကတိညူတာဒါလည်းပဲအမတန်ကောင်းတဲ့မင်္ဂလာတစ်ခုပဲတဲ့။အေးကောင်းပြီဒီလိုဆိုတော့လူကြီးလူကောင်းဘဝရောက်သွားပြီ။လျှောက်သွားတဲ့အခါတိတဲ့အဆင့်မြင့်ပြီးတော့တန်တရာဟုတ်ကလွတ်ဖို့ကြိုးစားကြမယ်ဆိုလို့ရှိရင်ညဆော်ပြားကဆက်ပြီးတော့ဟောထားတာတပောစဗျမစရိယင်စအရိယသစ္ဆာနာထတနာဟောခန္တီစသောစတတတမနာနေစထတနာဟောအဲ့ဒီတန်တုတ်ထီတရားတို့ကတိညုတာတရားတို့ရှိပြီးတဲ့နောက်မှာလောကလူတွေဟာဘာလို့လို့သိခံမှုလိုအပ်တယ်လောကမှာသီးခံတယ်ဆိုတာတဦးတယောက်ကလာစော်ကားလို့သီးခံတာရှိတယ်လို့အလုပ်တစ်ခုဥမာမဲ့တရားအထုတ်တယ်မအောင်မဖြစ်ကြိုးစားတာဒါလည်းသီးခံတာလို့ခေါ်တယ်ပေါ့အဲအေးတန်အပူရန်ယာစီဥရုတန်စသည်ဖြင့်သီးခံတာတွေဟာအကုန်လုံးသီးခံတဲ့အထဲမှာပါတယ်ပေါ့အဲ့ဒီသီးခံမှုဆိုတာရှိရမယ်ခန္ဒီစသောဝစတတာပြောလို့ဆွဲလို့အကြံပေးတဲ့အခါမှာလွယ်ကူတဲ့ပုံကမျိုးဖြစ်ဖို့လိုတယ်တဲ့မလွယ်ကူဘူးဆိုရင်ဒီပုဂ္ဂိုလ်ကိုတော့ထပ်ဘယ်သူမှမပြောချင်တော့ဘူးပေါ့။ဒါမပြောအကြံပေးမခံရဘူးဆိုရင်ဒီပုဂ္ဂိုလ်ကလမ်းကြောင်းလွဲနိုင်တယ်ပေါ့။ခန္တီစသောဝစတတာတမနာနေစထတနာ။ဒါသူတော်စင်သူတော်မြတ်တွေကိုလည်းပဲမကြာခဏစိတ်ကတွေးဆုံခြင်းဖြင့်အမှန်တရားတွေကိုသိရှိနားလည်နိုင်တယ်လို့ဒီလိုဆိုလိုတာနော်။အဲကောင်းပြီကိုကိုယ်တိုင်ကျင့်ပြီးတော့တရားဓုတရားမြတ်ရဖို့ရအတွက်ကြတော့တပောစဗျမစရိယင်စအရိယသစ္ဆာနာထတနာဆိုတော့တပဆိုတာအဲအမတန်မှ
โอ้ลูกบัวกันนี่คว้าช่องพี่แล้วตาตนาบางวันเนี่ยเจ็บมือบ่กูเจ็บดีแล้วเนี่ยพี่สงฆ์ลงไหมพี่มาสิริยะยาตัวจริงกูเจ็บเนี่ยสุราไม่เคยเชื่อว่าเจ็บเดียวกูเจ็บเนี่ยไอ้เรื่องเจ็บอะไรเรื่องสิบพยายามร้องสิอริยะติสานะทัตนาติสานีบ้ากูตีมีไหนเนี่ยไอ้เราอัตถกรรมมาเราไม่ยอมฟังท้าบีไหมที่นี่ยามาอริยะติสานะทัตนาติสานีบ้ากูตีเลยสุราถ้าตัวเดิมพี่ตัวบีลูกที่เราสโลยามไปบ่ แกตอนนั้นผมเชิดตัวพี่สุดที่เส้นยาวตัวพี่สุดเลยสิไปเรื่องการไปตัวเราเมื่อไหร่เดียร์ดีเนียยาวตัวพี่สุดเลยสิน้องบอกว่าเคยด้วยแต่ไม่ได้มาใส่เอตัวอะไรเนี่ยมีอยู่ยาวตัวพี่ปะน้องเด็กคนนี้เส้นยาวตัวเลยสิในบ้านนั้นที่สิกรียาสอตอนนั้นผมเชื่อไปเรื่องน้องแต่กระนั้นน้ากันยันน่าสุดเลยเส้นก็ยาวตัวพี่สุดเลยสิน้องในบ้านก็มีมาอยู่พี่ได้เชิดตัวพี่ เพราะว่ามาดูข้าดูข้าเรื่อยๆจะจำสิ่งเหล่านี้ที่เราหลุดยิ่งชัดทีเดียวมาในบางปีเนี่ยน้องมาพาลูกอันนี้เดียวส่วนพามาไม่รู้อะไรหรอกเอ้ในบางยามตัวลูกยานาพิจารวิสุรีปกุฏิยาตัวอื่นเช่นนี้ก็มีสภาพยากะเมื่อเราต้องมาหนีกงชดเอ็นนี้เนี่ยสับปีละหัวละพอถ้าตาลูกอาจจะไม่หิใส่ใจยาตานักขันปี อาตัวกันวิรสังเขมาเอตังเมงลาโมดมาเอในบางก็มีมาพิจารณาเรื่องอริยตุโรสิฉันน่ะบอกว่าพิจารณาตัวนี้เรียตุโรสิเพราะลูกหลานนี่เนี่ยจุดที่เอเสียหาตรงนั้นมุ่งพิจารณาอาตัวก็เพื่อการนี้มาปฏิบัติรู้สูญเสียสุรามลาโรบุวิรสัตุเสียเทมาอันยิ่งเจสุรามลาโรบุเขมาอันนี้ขัดยังเนี่ยขึ้นยังตัววิเอริจารุเชนเนาะ อันนี้ส่งเมงลาเด็กคือว่าหลานส่งตัวเราพิบัติเลยโอ้เมงลาตัวค่ะเพราะว่าที่อยู่ชาวหลานเนี่ยปกุเรย์ปกุเรย์ค่ะแต่เส้นบีแต่เส้นแต่เส้นบีแต่เส้นเต้นแต่ปีเราเจ็ดตัวบ่งมีสภาพยาห่อรับพิบัติเลยเนาะแต่เชี่ยงก็ป้องเดินเส้นมือกันนี่สาไลเด็กเมงลาเดียร์หรอเปล่าเพราะว่าส่งตัวเราส่วนในบ้านนั้นที่สิกรียามาส่งตัวเลยไอ้ในบ้านนั้นที่สิกรียาในบ้านก็มีมาพิบัติทางเดียร์ที่ยานเนี่ยยานนับพิบัติตัวเอง จังใครเนี่ยสิ่งใดก็ยากเลยส่วนอินโดการีเกินตัวเลยอันนี้เรียกเกินตัวเลยพิฆาตเองเนี่ยกงเกินยังตัวเลยสุดเลยจูดียาเรียกยากไปเลยถ้าจะมูเอรีจูดียาเรียกกงยากไปส่วนอิตาดิตาดิกัตตัวน่ะตาบัตชามาปราศิตาตาบัตชาตุเชงกิสันติตันเดตันเมงลาโมดมานุยศวิยากะนิคงชดหาที่เมงลาดียาเรียได้ตัวมู เมื่อไรลำมาบอกมาชาวลำตัวเรื่องปกติฮะลำส่งยาวทางเนี่ยเดี๋ยวนี้เนาะที่มาได้ที่สังกูอารมณ์หายาวสิจามาพิบัติชาวตัวลูกศิษย์ตาบัตรมาปราศิตาแต่เรามากัวชงตัวเรื่องสุรามิสิบุตาบัตรตัวเทงกิสันดิยาคาเดย์มากัวพิบิสุเอาในยิ่งอยากสิไหนเนื้อลูกพอเรามีสังกูเมื่อไรเราต้องมาดิลูกขอทาราพิบัติได้จากบุตรยาเช็คเห็นตัวเรื่องเรื่องบ้านนู้นดิมิมิลู เพราะว่าขี้มาเมื่อไรล้านได้เมื่อไรล้านมาบอกมาทุเรศด้วยชาวล้านนั่นอ๋อช่วยสาธุจามีลูกกุศลกงอ่ะทว่าจะวิโรเมื่อไรล้านมาได้ชาวล้านนั่นจะพาเสกุนตรี